မင်္ဂလာပါရှင်။စကိုင်းခရိုင်ပြည်ချိုင်းနယ်ပြည်သူ့စစ်ဆေးရေးဦးစီးဌာနကွန်မြူနတီစင်တာခမမပြည်သူများကိုတည်ပညာပေးတော်ရှုံများကိုပတ်စင်ဆောင်ရွက်လျက်ရှိပါလိမ့်ရှင်။ဒီနေ့မှာဆိုရင်လည်းပြည်သူများတည်ပညာပေးလုပ်ငန်းတစ်ခုအနေနဲ့စကိုင်းခရိုင်ပြည်ချိုင်းနယ်ပြည်သူ့စစ်ဆေးရေးဦးစီးဌာနနဲ့ခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနတို့ပူးပေါင်းပြီးတော့ရေးသားဇာတာများကိုထိန်းသိမ်းကြပါစို့ဆိုတဲ့ကောင်းစဉ်နဲ့ဆွေးနွေးပြီးတော့မှာဖြစ်ပါတယ်။အခုလိုဆွေးနွေးဖို့အတွက်လည်းစကိုင်းခရိုင်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနကတာဝန်ရှိသူတို့ကိုဖိတ်ခေါ်ထားပါတယ်ရှင်။မင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါရှင်။ဟုတ်ကဲ့ပါရှင်။ဆရာမနာမည်လေးနဲ့ယနေ့ဆွေးနွေးမယ့်အကြောင်းအရာလေးကိုပဲဆက်ပြီးပါအောင်ရှင်။အားတော့စကိုင်းခရိုင်ပတ်ဝန်းကျင်ထိန်းသိမ်းဦးစီးဌာနမှမအဦးစီယာရှိဒေါက်တာမြအောင်ဖြစ်ပါရဲ့ရှင်။ကျွန်မဒီနေ့အသိပညာပေးမျှဝေမယ့်ခေါင်းစဉ်လေးကတော့ရေးသံစာတာများကိုထိန်းသိမ်းကြပါဆိုဆိုရဲခေါင်းစဉ်လေးနဲ့အသိပညာပေးမျှဝေမှာဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။ဘောနော်ဒီရေးဆိုတာကျွန်မတို့လူသားတိုင်းရဲ့မရှိမဖြစ်ပေါ့နော်။ရေးပါလာပါတယ်ပေါ့နော်။အဲ့ကြဒီရေးရဲ့ရေးပါပုံအကြောင်းကိုလည်းရှင်းပြပြပါအောင်ရှင်။ဟုတ်ကဲ့ပါ။ဒါကတော့ရေးချိုးတွေပေါ့နော်။အဓိကကတော့ကျွန်မတို့ကရေးချိုးတွေရာဆိုရင်လူနဲ့တိရိစ္ဆာန်တွေပေါ့နော်။အပင်တွေရှင်သန်ဖို့အတွက်ပေါ့နော်။မရှိမဖြစ်တာရေးပါတဲ့အရာတစ်ခုဖြစ်ပါတယ်။လူဝဲချက်တစ်ခုလည်းဖြစ်ပါတယ်။ကျွန်မတို့ဒါချောင်းတွေပေါ့နော်။မြစ်တွေပင်လယ်သမုဒ္ဒရာတွေနဲ့အင်းအိုင်တွေမှာဆိုရင်အင်းအိုင်တွေမရှိဘူးဆိုရင်လည်းဒါကဘာကြီးပေါ့နော်။ကဘာကြီးမှာရှိတဲ့သရှိသတ္တဝါတွေဟာတွေအားတွေဇီဝမျိုးစုံမျိုးကွဲတွေနေထိုင်ရဖို့ပေါ့နော်။မလွယ်ကူလာပါဘူး။အဲဒါကြောင့်မို့ကျွန်မတို့ကဘာမှာရှိတဲ့သရှိအလုံးတွေအတွက်ပေါ့နော်။ဒီရေးရာဆိုရင်တန်ဖိုးမဖြစ်နိုင်တဲ့အရာတစ်ခုဖြစ်ပါတယ်ဒါတခါလူတွေပေါ့နော်အဲအသက်ရှူပြီးရောဒီလိုလေးပြီးရင်ဒါရေဟာလဲဒုတိယအရေးကြီးဆုံးပေါ့နော်အရာတစ်ခုဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီတော့ပေါ့နော်ဒီကဘာတလောမှာပေါ့နော်ရေချပါစင်းနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်နိုင်တဲ့ပေါ့နော်အကြောင်းရင်းလေးတွေလည်းရှင်းပြပေးပါအောင်ရှင်ကျမတို့ဒါဟိုရေကဘာတလားမှာပေါ့နော်ဒါရေရှားပါတဲ့အခါမှာလူသန်းပေါင်းပေါ့နော်900နေ1000ကျော်အထိရေချိုးရှားပါတဲ့ဒဏ်ကိုခုလောလောဆယ်ကျမတို့ဒါခန်းစားနေကြရတာဖြစ်ပါတယ်ဒါကဘာအဲ့ဒီလိုဘာလို့ခန်းစားနေရလဲဆိုရင်ကျမတို့ဒါကဘာရာသီဥတုကြီးပေါ့နော်ရာသီဥတုကြီးပြောင်းလဲလာတယ်ပြောင်းလဲလာပြီးတော့ခါကြတော့ကဘာကြီးပူနေလာတယ်အဲ့လိုပူနေလာရတဲ့ကျမတို့သဘာဝပတ်ဝန်းကျင်တွေထိခိုက်ပျက်စီးလာတယ်အဲ့ဒီဟာနဲ့အတူအဲ့လိုမျိုးပျက်စီးလာတဲ့အတွက်ကျမတို့ရှည်ရင်းဆွဲပေါ့နော်ကျမတို့အာရေရင်းမြစ်တွေပေါ့နော်ဒါတွေကိုလည်းကျမတို့ကရေရှည်တည်ကြအောင်ပေါ့နော်ထိန်းသိမ်းမထားနိုင်တော့ဘူးအဲ့တော့နောက်တစ်ခါအဓိကချက်ကတော့မြို့ပြမှာပေါ့နော်ရေစိုးဆွံ့ပြမှုစနစ်တစ်စီမဒီမပြုတ်လောက်ထားအောင်မပြုတ်လောက်ထားခါကြတော့ရေတဖြည်းဖြည်းနဲ့ရှားပလာတယ်နောက်တစ်ခါကျမတို့မိန်လာစနစ်တွေပေါ့နော်မိန်လာစနစ်တွေကိုလည်းစီကန်တကြအာကြတိဆောက်ထားခြင်းမရှိဘူးစနစ်ကြမလောက်ထားအောင်နောက်တစ်ခါအဓိကတော့အမိုက်တွေကိုခွဲခြားဆွံ့ပြခြင်းမရှိဘဲနဲ့ပေါ့နော်မစင်မကျင်ပေါ့နော်ဆွံ့ပြကြတယ်အဲ့ဒီလိုမျိုးဟာရကနေပြီးကျမတို့ကရေရင်းမြစ်တွေပေါ့နော်ရေစိုးတန်စားတာရင်းမြစ်တွေတဖြည်းဖြည်းနဲ့ပျက်စီးဆုံးရှုံးလာပါတယ်။ကဘာကြီးပူနွေးလာတယ်။ဘာကြောင့်ပူနွေးလာလဲဆိုတော့တက်တောပြုံးတိမှုတွေကြောင့်ပေါ့နော်။ကဘာကြီးကဒါဒီဥတီရဲ့ပြောင်းလဲဖောက်ပြန်လာတယ်။ဒါကြောင့်မလို့ပေါ့နော်။ရေနံဥမာရေနံနေစီတွေပေါ့နော်။ရိုးဖိတ်လာတယ်ဆိုရင်လည်းဒါဟာတရားရေရုပ်ကိုပေါ့နော်။ညင်ညမ်းစီတယ်။အဲ့ဒီကနေတဆင့်ကျွန်တော်တို့ဒါပင်လယ်သမုဒ္ဒရာတွေမှာတဆင့်ပေါ့နော်။ရေရုပ်ညင်ညမ်းမှုတွေလည်းဒါဖြစ်ပေါ်တယ်။ရေအဲ့အတွက်ကျွန်တော်တို့ရေချိုးတန်စာတာတွေကိုဆုံးရှုံးနေတာမျိုးဖြစ်တယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကရေတွေရှားပလာခြင်းဖြစ်ပါတယ်။အခုလိုပေါ့နော်ဒီလိုမျိုးရေရှားပါမှုကြောင့်မို့လို့ပေါ့နော်ညီမတို့ဘာမှမနေတိုင်းနဲ့လူသားတွေအနေနဲ့ပေါ့နော်ဘလို့စိုးစိုးတွေကိုခံစားရစေနိုင်ပါသလဲရှင်ဟုတ်ကဲ့ရေရှားပါတဲ့အတွက်ပေါ့နော်ဒါမှရေရှားပါလာတဲ့အတွက်ကျမတို့ကဟိုဇီဝမျိုးစုံမျိုးကွဲတွေပေါ့နော်ဒီဟာတွေရဲ့ပြဿနာတွေသူတို့ဇီဝမျိုးစုံမျိုးကွဲတွေဆုံးရှုံးနေနောက်တစ်ခါကျမတို့ရေအလုံးလုံးစာမရတဲ့အခါကျမကျွန်တော်တိရိစ္ဆာန်တွေရောအပင်တွေရောလူသားတွေတရှိတွေပေါ့နော်အခြားဒေသကိုတချစ်နေရအောင်ပြောင်းရွှေ့ရတဲ့အခါမှာတိတ်ဆုံးတာတွေဒါမှမဟုတ်မျိုးသုံးပြောက်ွယ်တာတွေပေါ့နော်ဒါမျိုးတိရိစ္ဆာန်တွေဆိုရင်လည်းမျိုးသုံးပြောက်ွယ်တာတွေဖြစ်ပေါ်တယ်နောက်တစ်ခါကျမတို့ကလူတွေမှာဆိုရင်လည်းတင်းညံတွေကိုရေလုံးလုံးလောက်ဟလာမဖြည့်ဆွမ်းနိုင်တဲ့အတွက်ကျမတို့ကတင်းညံတွေရှားပါပြီးတော့လူငတ်မို့မခေါင်းပါမှုပေါ့နော်ဒီလိုပြဿနာကြီးနဲ့လေရင်ဆိုင်ကြုံတွေ့ရတယ်တိရစ္ဆာန်တွေလည်းတည်ကြည်ကြရတယ်ပေါ့နော်ဒီတစ်ခါမိုးကောင်ရေရှားဒေသတွေမှာဆိုရင်လေလေသမားတွေရပါပေါ့နော်ဒါအရေးကြီးတဲ့ပေါ့နော်ကျမတို့ဒါတိညံတွေကိုဒါမထုတ်လုပ်နိုင်ဘူးမိုးအထရာကောင်းပေါ့နော်မျောမှန်းထားတဲ့ရီမှန်းထားတဲ့အတိုင်းမထုတ်လုပ်နိုင်တော့ဘူးအဲ့တော့ဒီတန်ရှင်းတဲ့ရေကိုမရရှိနိုင်ဘူးဆိုရင်ကျမတို့ဟိုလူတွေရလူနေမှုဘဝပေါ့ဘဝနေထိုင်မှုတွေကကျမကြီးနဲ့ညီညွတ်တယ်ပေါ့နော်လူနေမှုဘဝပုံစံမျိုးတွေမနေထိုင်ရဘဲနဲ့နဲ့နောက်ဆက်တွဲစုစုအနေနဲ့ကျမကြီးဆိုင်ရာပြဿနာတွေပေါ့နော်နောက်တစ်ခါစိတ်ကြယောဂါတွေနောက်တစ်ခါဆိုရင်စိတ်အပောင်ပဲပေါ့နော်စိတ်ကျမကြီးဆိုင်ရာပြဿနာကြီးနောက်ဆက်တွဲစုစုတွေဒါခံစားလာမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဒီတော့ပေါ့နော်နောက်ဆုံးတစ်ချက်အနေနဲ့ပေါ့နော်ဒီရေရှားပါးခြင်းတွေမဖြစ်အောင်လို့ပေါ့ကျွန်တော်တို့တက်ရှိလူသားတွေအနေနဲ့ဘယ်လိုထိန်းသိမ်းဆောင်ရှောက်ရမလဲဆိုတဲ့နည်းလမ်းလေးတွေပေါ့နော်အဲ့ဒါကိုလည်းဆွေးနွေးပေးပါအောင်ရှင်ကျွန်တော်တို့ဒါရေရှားပါးခြင်းတွေမဖြစ်အောင်ပေါ့နော်ထိန်းသိမ်းဆောင်ရှောက်မယ့်နည်းလမ်းလေးတွေကတော့ဒါကျွန်တော်တို့အမကျွန်တော်တို့အိမ်ဒီမှာဆိုရင်လည်းပေါ့နော်ရေချိုးတန်စာတာတွေကိုမလိုအပ်ဖဲပေါ့နော်အဲမသုံးမြင်လည်းလိုအပ်တယ်လို့ပဲသုံးစီကန်ရှိရှိနဲ့စနေတကျအသုံးပြုရပါမယ်နောက်တစ်ခါကျွန်တော်တို့ပေါ့နော်ဘုံပိုင်းနေကိုယ့်အိမ်ဒီမှာဆိုရင်လည်းဘုံပိုင်းနေဟိုရိုးစိတ်နေရေပိုက်တွေကျူးပြက်နေရေပိုက်ဒါမျိုးတွေကိုပေါ့နော်ပြန်လည်ပြုပြင်ပြီးတော့အာပြီးတော့စနေတကျအသုံးပြုရမယ်နောက်တစ်ခါရေထူးညဉ့်ညံတဲ့ပစ္စည်းတွေကိုသုံးတဲ့အတွက်လည်းကျွန်တော်တို့ဒါရေပြက်လက်မှုတွေကိုလည်းပုံမဆိုးရလာစေရင်အဓိကကတော့ကျွန်တော်တို့ဆယ်ရေကန်ဒီမှာပေါ့နော်ဟိုအချားရေတွေနေမှာပေါ့နော်ဒီမျောပါနေ
ปองเมนโลหามิวรีเนี่ยที่ปองเมนโลหามิวรีเนาะไอ้การนี้จะเสียงงวยเปลี่ยนไปแล้วขาจะเราเยี่ยงส่งชมูเลยแต่ตัวว่าลาสีเลยนั่นคือเต้าเต้าอีช่างเงินนี่ปอนเนาะไอ้อะไรอยู่เลยอ่าเป็นนี่ปอนเนาะป้าป้าป้ายามุชิมุชิอ่างปอนเนาะแต่เส้นนี้จะจ้าแต่เสียงมันอ่ะไม่เดียวปอนเนาะไม่เดียวส่วนนี้เส้นนี้จะจ้าส่งไปยามไม่ทำอ่ะไม่เดียวนี่จะเส้นที่พี่เนี่ยมีช่างเงินเนี่ยยาวลาบีอ่ะแต่เสียชับ ยี่ชาป้าเนี่ยอันนี้อยู่ยี่สั่งจงตุยนายไอ้เดินไปเนาะไอ้เดินจะมาดูถ้าไม่สนใจจะเข้ามาเลยสนิทจะจับเนาะสิ่งที่จะต้องมาใช้เนี่ยมาเว้ยถ้าสนใจพูดรู้อะไรเราก็ไม่ลงอีกเรื่องมือช่วยชาในมือเปล่าเนาะบ่เนาะดีก็ว่าบุ๋นเจมิ้นจะลามูดูเลยช่วยชาบุ๋นเนาะถ้าเลยใช้ป้าเลยชาจะคู่บ้าดีกว่าดีเรื่องมือดีเรื่องมือเทนิชช่วยชาในมาตานี่ไหม กบ้าจีบุนี่นามูรีเจตเต้ไม่รู้เจตเต้มาเป็นยาที่รูปยาวเลยมูรีเอ๋กูเจตเต้นามูรีจะจะมารู้เดี๋ยวที่จุดเดียนซาตารีบ่เนาะเจียยิมยี่เดียวเลยแต่เทนิสซาโซนัยมาพิบาร์เลยนั่นแหละค่ะเดี๋ยวเจียยิมเจ้าบ่เนาะเจียยิมยี่เดียวเลยยี่เซตีเจนนายอังบ่เนาะจะมารู้ถ้าเทนิสนายมาพิบาร์เลยสิเดี๋ยวนี้เรียนเลยเนี่ยจะมารู้ถ้ายี่เดียนซาตารีอยู่เท่าเทนิสซาโซนัยมาพิบาร์เลยสิ โอเคว่าสิยี่เดือนจะทำยังไงโอ้ทิ้งทิ้งจะมาดูสุดเลยกลางเดือนเนี่ยบ่เนาะยี่ปีดูเร็วยี่เนี่ยเป็นตัวปีดูยี่บ้าบางจังนี่นะปีดูยี่ชาบ้าจีพี่บอกได้เด็ดพี่บอกยาได้จังยี่นี่บ่เนาะยี่ชาบ้าจีเนี่ยเขาจะทำให้จูงใจดีสู้จูงดีบ่เนาะนะปีดูยี่ชาบ้าจีเนี่ยเป็นพี่เอาลูกดีแต่สิ่งที่ได้ยินเนี่ยเป็นลูกทิ้งทิ้งสาวชาวปากวยามเลยสุดเลยดีเลยนี่บ่เนาะคุณลุงมีเจ็ดเดือน ที่เจ็ดเดือนบ่เนาะเช่นเรื่องสุนิปีเดียร์ด้วยเลยเจ้าจูจูเดินสีบาร์เลยใช่โอเคจะมาดูว่าเลยในปีดูเร็วเร็วที่ปีนี้เป็นยังไงบ้างวิญญาณเอ็ดเจ้าจูจูยังไงเดินสีบาร์เลยใช่